ဖလော်ရီဒါပြည်နယ်ဖကလာမြို့ကအကြောင်းတစ်ခုမှာဖေဖော်ဝါရီလ14ရက်နေ့ကလူ18ယောက်သေဆုံးခဲ့တဲ့တနက်ပစ်ခတ်မှုဖြစ်ခဲ့ခြင်းကစပြီးအမေရိကန်နိုင်ငံတော်မှအကြောင်းသားတွေဆန္ဒပြခဲ့ကြပါတယ်။ဒီပစ်ခတ်မှုတလှပြည်တဲ့ဒီမတ်လ14ရက်နေ့မှာတော့သေဆုံးသွားတဲ့သူတွေကိုအောက်မေ့ဂုဏ်ပြုတဲ့အနေနဲ့ရောနောက်မူဝါဒရေးဆွဲသူတွေသိအောင်ဖော်ထုတ်တဲ့အနေနဲ့ရောအကြောင်းသားတွေတနင်္ဂနွေလုံးအတိုင်းအတာနဲ့18မိနစ်ကြာလမ်းပေါ်ထွက်ဆန္ဒပြဖို့စီစဉ်နေကြပါတယ်။ View သင်းတောက် Jill Critch သတင်းမြစ်ပို့ထားတာကိုတော့ကိုရနိုင်ကတင်ပြပါလိမ့်မယ်ရှင်။ဖလော်ရီဒါပြည်နယ်ပါကလန်မြို့ကထက်တန်းကျောင်းတစ်ခုမှာပြီးခဲ့တဲ့ဖေဖော်ဝါရီလကကျောင်းသားဟောင်းတစ်ယောက်က AR-15 မောင်းမြန်ရိုင်ဖယ်နဲ့ပစ်ခတ်ခဲ့တာကြောင့်လူ18ယောက်သေဆုံးပြီးအဲ့နောက်တနင်္ဂနွေလုံးအတိုင်းအတာနဲ့ကျောင်းသားတွေဆန္ဒပြလာနေကြတာဖြစ်ပါတယ်။ဒီပစ်ခတ်မှုတလှပြည့်တဲ့နေ့မှာတော့ထိခိုက်သေဆုံးသွားတဲ့သူတွေကိုအောက်မေ့ဂုဏ်ပြုတဲ့အနေနဲ့ရောကျောင်းတွေမှာတနက်ကန်အကြမ်းဖက်တဲ့ပြဿနာတွေဖြစ်နေတာကိုသတိပြုလာအောင်လုပ်တဲ့အနေနဲ့ပါ။နိုင်ငံတော်မှာရှိတဲ့ကျောင်းသားတွေဆရာမတွေနဲ့တခြားတက်ကြွလို့ရှားသူတွေက18မိနစ်ကြာလမ်းပေါ်ထွက်ဆန္ဒပြကြမှာဖြစ်ပါတယ်။ပြည်ရဲ့ကြာသပတေးနေ့ကတော့ညောင်မြို့တော်ဝန် Bell WCO ဟာចောင်းသားတွေနဲ့တွေ့ဆုံပြီးတော့ဒီကိစ္စကိုဆွေးနွေးခဲ့ကြပါတယ်။တချို့တွေကတော့ចောင်းသားလှုပ်ရှားမှုဟာ American Rifle အသင်းရဲ့ထိန်းချုပ်မှုမပါတဲ့စန္ဒသဘောထားအစ်စ်ကိုဖော်ထုတ်တဲ့နီလန်တစ်ခုဖြစ်တယ်ဆိုပြီးတော့အလေးပေးပြောကြားခဲ့ပါတယ်။ As I turn on the TV and I see all ဒီမှာ TV ဖွင့်ကြည့်လိုက်တိုင်းလူတွေအများများမသိသင့်မဲနဲ့တေဆုံတဲ့ပြစ်ခတ်မှုတွေကိုတွေ့နေရတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျမလည်းတခြားလူတွေလိုပါပဲ။ဒါကကျမရဲ့တာဝန်ကျမတို့တခုခုလုပ်ဖို့လိုတယ်လို့ခံစားရပါတယ်။တချိန်တည်းမှာပဲတချို့တွေကလည်းအမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ချက်အမှတ်နှစ်အရခွင့်ပြုထားတဲ့အမေရိကန်နိုင်ငံအတွင်းသဏ္ဍာန်ကိုင်ဆောင်ခွင့်နဲ့တာဝန်သိသည့်သဏ္ဍာန်ပိုင်ဆိုင်ခွင့်ရှိဖို့အတွက်ထောက်ခံကြောင်းပြောဆိုပါတယ်။ You never know the moment when an armed person can come သဏ္ဍာန်ကိုင်ထားတဲ့သူတယောက်ဘယ်ချိန်ရောက်လာမလဲဆိုတာဘယ်သူမှမသိနိုင်ပါဘူး။အဲ့လိုရောက်လာတဲ့အချိန်မှာသူ့ကိုရင်ဆိုင်ဖို့အတွက်အသင့်ရှိနေတဲ့သူတယောက်လိုပါတယ်။ကျောင်းသားတွေအားလုံးဘေးကင်းလုံခြုံဖို့အတွက်အဲ့ဒီသဏ္ဍာန်သမားကိုပြဖို့သဏ္ဍာန်ကိုင်ပြီးအကာအကွယ်ပေးနိုင်မဲ့ကျောင်းလုံခြုံရေးအရာရှိလိုမျိုးကျွန်တော်တို့လိုအပ်ပါတယ်။ဝါရှင်တန်မှာတော့လာမယ့် March 24ရက်နေ့ကျရင်ကျောင်းသားတွေကြီးတက်ဆန္ဒပြဖို့စီစဉ်ထားသလို1999ခုနှစ်က Colorado ပြည်နယ် Columbine မှာဖြစ်ခဲ့တဲ့ပစ်ခတ်မှုနှစ်ပတ်လည်အထိမ်းအမှတ်နောက်ထပ်ကြီးတက်ဆန္ဒပြပွဲတစ်ခုကိုလည်း April 20ရက်နေ့မှာပြုလုပ်သွားဖို့စီစဉ်ထားပါတယ်။တချို့ကျောင်းခရိုင်နယ်မြေတွေကတော့သူတို့အနေနဲ့ကျောင်းသားတွေလမ်းပေါ်ထွက်ဆန္ဒပြတာကိုအတိအမှတ်ပြုမှာမဟုတ်ကြောင်းနဲ့ဆန္ဒပြပွဲမှာပါတဲ့သူတွေကိုလည်းအရေးယူမှာဖြစ်တယ်လို့ကြေညာထားပါတယ်။ဒါပေမဲ့တချို့တွေကလည်းထောက်ခံကြပြီးတော့တချို့တက္ကသိုလ် College တွေဆိုရင်ဒီဆန္ဒပြပွဲမှာပါလို့ကျောင်းဝင်ခွင့်ကိုမထိခိုက်နိုင်ဘူးလို့ထက်လောင်းအာမခံပြောကြားထားပါတယ်ခင်ဗျာ။